Nordian Forest ya, hatta vidin ko nai ya bi 23 ni ja saung dai ga ya Premier League ko tan mya tan nai ga bi phit par de. Premier League ko tan tan nai bo, chan si ye legend tan ya twa ga sa ga de Champions League playoff bo lu kwe ma Nordian Forest tin ya hatta vidin ko de go ko ma shi ya nai ya shi ga da ba. Nordian Forest tin ye di nai bo ya, paung net 180 tan ye shi ga da le phit par de. Nordian Forest tin ya, ya di sa 9 bwe ma 6 bwe di shou nei ga de twa Chris Houghton ko thau bae ga ku ba ko ni pya phit khan ya ga da ba. Nordian Forest တင်ဟာနီးပြပြောင်းတဲ့ကြောင့်ရှားလက်တွေကောင်းမွန်ခဲ့ပြီးတန်းတန်းနိုင်ခဲ့တာဖြစ်ပါတယ်။ဟတာဝီတင်ဟာဒီဘက်မှာပနယ်တီရရှိနိုင်မဲ့အခွင့်အရေးရခဲ့ပေမဲ့ဒိုင်လူကြီးကမပေးခဲ့တဲ့အတွက်နစ်နာခဲ့ရတာပါ။ Nordian Forest တင်ဟာ FA ဘလာမှာ Arsenal နဲ့ Leicester အသင်းတွေကိုအနိုင်ရခဲ့ပြီးလီဗာပူးအသင်းကိုဒိုကိုမရှိနဲ့တာအရင်းနှီးခဲ့တဲ့အထိခြေစွဲမိုင်းကောင်းမွန်လာခဲ့တာဖြစ်ပါတယ်။ Nordian Forest တင်ဟာဥရောပဖလားကိုနှစ်ကြိမ်ရောက်ထားတာပါ။အဲဒါကြောင့်လာမယ့်ရာသီ Premier League ဟာ Champions League ရတဲ့အသင်းတွေအားလုံးစုံသွားခဲ့တာဖြစ်ပါတယ်။ Nordian Forest အသင်းပိုင်ရှင်ရဲ့တားဖြစ်သူကတော့အသင်းအတွက်ငွေကြေးသုံးဆွဲသွားမယ်လို့ပြောခဲ့ပါတယ်။Media Artist ကကျွန်တော်တို့ဟာရာသီရဲ့ပထမဘက်ရှစ်ဘက်မှာ6ဘက်တိရှုံးနေခဲ့ပြီးနီးပြပြောင်းလဲခဲ့ရပါတယ်။အခုတော့မပြောနိုင်တော့ခန်းစားနေရပါတယ်။ဒီကိုရောက်လာပြီးအသင်းကအရာအလုံးပြောင်းလဲပေးခဲ့တဲ့ကူပါကိုကျေးဇူးတင်ပါတယ်။သူကမယုံနိုင်စရာကောင်းတဲ့အလုပ်ကိုလုပ်ခဲ့တာပါ။ကစားသမားတွေကိုလည်းကျေးဇူးတင်ပြီးဒီအရာတွေသူတို့ရဲ့ဆွမ်းဆောင်ရေးပိုကောင်းလာခဲ့ပါတယ်။ကျွန်တော်အဖေကမန်နေဂျာလိုရှိတဲ့အရာတိုင်းကိုပံ့ပိုးဖို့အသင့်ရှိနေပါတယ်။ခီးကအခုမှစတာပါ။အင်္ဂလန်မှာရှိတဲ့လူတိုင်းနဲ့ရှင်ပန်နန်တဲ့အသင်းကိုတိစောက်ဖို့ရင်းနှီးမြှုပ်နှံပြီးကစားသမားတွေကိုဝယ်ယူသွားမှာပါလို့ဂိုးလ်ကွန်းကိုပြောခဲ့တာပါ။ဒါမှမဟုတ်ရသည်ပရီးမီယာလိပြိုင်ပွဲကို Nordian Forest နဲ့အတူ Championship ကနေဖူဟန်ဘုံမောက်တို့တန်းတန်းနိုင်ခဲ့တာဖြစ်ပါတယ်။ပရီးမီယာလိမှာတော့ Burnley, Watford နဲ့ Norwich တို့ Championship ကိုတန်းဆင်းခဲ့ရတာဖြစ်ပါတယ်။